ကျွန်တော်စဉ်းစားမိနေอ่ะကျွန်တော်ဘာလို့ sorry မကြည်လဲမသိဘူးကျွန်တော်ကကြည့်ကြည့်လိုက်ကျွန်တော်ဆိုလို့ရှိရင်အရန်ချစ်ဖို့ကောင်းလားချောရလဲချောသေးတယ်အရန်လဲဆွဲဆောင်မှုရလဲရှိသေးတယ်စကားကလည်းအရန်ကလည်းပြောတတ်သေးတယ်ဆိုတော့ကျွန်တော်ဘာလို့ sorry မကြည်လဲကျွန်တော်စဉ်းစားလို့မရဘူးမြန်မာစော်ဖြစ်တာခံရတယ်ကိုကြိုက်တဲ့စော်ရဲဆိုလို့ရှိရင်လည်းကိုစောက်ဖက်ကိုမလုပ်ကြတာအဲ့ကြောင့်ကျွန်တော်ရုပ်ပိုင်းကတော့ကျွန်တော်ပြောစရာမရှိဘူးကျွန်တော်ရုပ်ပိုင်းကအရန်ချစ်ဖို့ကောင်းမှကျွန်တော်သိတယ်ကျွန်တော်ဘာလို့ sorry မကြည်ဘူးလဲဆိုပြီးကျွန်တော်လိုက်ပြီးစဉ်းစားနေတဲ့အခါမှာအဖြစ်တစ်ခုထွက်လာတယ်ကျွန်တော်ကအရန်လိမ်ပါတယ်ကျွန်တော်အရန်ဟိုမှာလူအေးလေးလူကောင်းလေးဖြစ်တော့ဆိုရကျွန်တော်ဆိုလို့ရှိရင်ပြင်းဖို့ကောင်းတယ်လို့ထင်ကြတယ်โอเคစောက်ဖက်ပြောင်းနေတာတော်လာပြီဒါနဲ့ဗီဒီယိုဆက်မကြည့်ပဲလှည့်ပြောင်းသွားကြအောင်မယ်ပြောကြည့်ကြည့်လိုက်ကျွန်တော်အခုခေတ်မှာတော်တော်များများကောင်းပါလေး bad boy ပုံစံလေးကြိုက်ကြတယ်အဲ့လိုမျိုးကျွတ်ဆက်ဆက်နိုင်ဟိုတောင်မကြိုသိရမလားဟို mighty magan design နေဆိုလို့ရှိရင်ကောင်းပါလေးအရန်ကြိုက်ကြရပေါ့နော်ခုနောက်ပိုင်းထွက်တဲ့ရုပ်ရှင်တွေ movie မှာဒီလို villain အသားပေးရိုက်တဲ့ရုပ်ရှင်တွေ movie လည်းအများကြီးထွက်လာတယ်တချို့ဇာတ်ကားတွေထဲမှာဆိုလို့ရှိရင်တချို့မင်းသားတွေထက် villain တွေကပို့ပြီးတော့ဂေါ်နေတဲ့ဟာမျိုးတွေ villain တွေပို့ပြီးတော့ထားကြနေတာမျိုးတွေအဲ့လိုမျိုးအများကြီးရှိရပေါ့နော်အဲ့လိုမျိုးရုပ်ရှင်တွေ media ကြောင့်ခုခေတ်ကလေးတော်တော်များများဒီလိုမျိုးစိုးတဲ့ဒီဇိုင်းတွေဘက်ကိုတဖြည်းဖြည်းနဲ့ကြိုက်လာကြတယ်။ငါတို့ဘသူ့မှာကီးမဆိုင်ဘူး။အကောင်လုံးဒါပဲဆိုတဲ့ဟာမျိုးလေ။ငါဟာလီကွင်း၊နင်ကဂျိုကာ။ငါတို့နှစ်ယောက်ကဘသူ့မှာကီးမဆိုင်ဘူး။အဲ့တော့တကယ်ကိုမှဟိုအထာကြကြဝတ်စားတဲ့ villain ပေါ့သိရမလား။ငါ Megan Fox နင်က MGK ။အဲအဲ့လိုမျိုးကွာ။သူတို့မျက်စိထဲမှာစိုးတယ်ဆိုတော့သူကတကယ်ကိုမှအထာကြရဲဆိုပြီးတော့မြင်တဲ့သူတွေကတဖြည်းဖြည်းနဲ့ရှိလာတယ်ပေါ့နော်။အဲ့ကြောင့်ကိုယ်လိုမျိုးအဲ့လိုလူရိုးလူအေးလေးဆိုလို့ရှိရင်ကောင်မလေးရမကြိုက်ကြအများတယ်။ပြောင်းမြင်ဘူးမှာကျွန်တော်ပတ်ဝန်းကျင်မှာတချို့ကောင်မလေးသူတို့ပေါ့အရန်ကောင်းပေးပြီးတော့အရန်ချစ်ပေးတဲ့သူတွေဆိုလို့ရှိရင်သူတို့ကလုံးဝဖုတ်လေတဲ့ဖုတ်လေရံငပီရှိရတော့မတတ်မှတ်ပဲနဲ့သူတို့ကပြပြခခလို့မလေးမစားလို့တည့်ရမှာအဖက်မလို့တဲ့သူကိုမှသူအတင်းလိုက်ခဲ့တဲ့ကောင်မလေးမျိုးဖေကတွေ့ဘူးမှာပေါ့ဟုတ်တယ်ဟုတ်တယ်မလားဩငါမှတော့ချစ်လိုက်ရတာသူကကြောက်သူ့ဆောက်ဖက်မလို့တဲ့ကောင်အောင်ပဲသူကတော့သွားပြီးဟိုဖြစ်နေဆိုပြီးတော့တွင်းတွင်းရပတ်တွေနာလာတဲ့ဘရိုလက်ထောက်မအောင်အဲအကြောင်းလေးကျွန်တော်ဒီနေ့မှဆွေးနွေးရအောင်တချို့မိန်ကလေးကတချို့ပေါ့နော်မိန်ကလေးကောင်လုံးတော့ပြောအောင်မို့တချို့မိန်ကလေးကအဲ့လိုမျိုးစိုးတဲ့ကောင်လေးတွေမှာဘာလို့ပို့ပြီးတော့သူတို့ရွေးချယ်တက်ကြရလဲဘာလို့ပို့ပြီးတော့ချစ်တတ်ကြရလဲအဲအကြောင်းလေးကိုဒီမှာကျွန်တော်ဆွေးနွေးကြအောင်โอเคဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်စာလိုက်ပြီးတော့ရှာဖတ်နေတာစိတ်ဝင်စားဖို့ကောင်းတဲ့အချက်လေးသွားတွေ့ရဒီ website မှာသူရှင်းပြတာဒီ psychologist တွေကအဲ့အကြောင်းနဲ့ပတ်သက်ပြီးတော့ရှင်းပြတာပါဗောနော်အဲ့မှာစိတ်ဝင်စားဖို့ကောင်းတဲ့အချက်လေး၃ချက်၄ချက်လောက်ကျွန်တော်သွားတွေ့ရအဲ့လေးကျွန်တော်ဒီမှာပြောပြခြင်းတယ်โอเคဆိုရှေးဝေးပြောနေတော့စလိုက်အောင်နံပါတ်၁ဒီ psychotherapist ပြောတာကတော့တချို့ကောင်မလေးတဲ့အဲ့လိုမျိုးဆိုးတဲ့ကောင်လေးကိုရွေးချယ်ရဆိုတာသူတို့ကြီးပြင်းလာတဲ့ပတ်ဝန်းကျင်ပေါ်ကယောက်ျားတွေကမိန်းမတွေပေါ်ဆက်ဆံတဲ့ပုံမှာမူတည်ပြီးတော့သူတို့ back point ကိုကြိုက်တာမကြိုက်တာကွဲပြားသွားရဲ့တဲ့ကျွန်တော်ပြောရှုပ်သွားမှန်းသိရတယ်ဒါပေမဲ့ကျွန်တော်ဥမာလေးပေးပြလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဘာပြောချင်လဲဆိုတော့ခင်ဗျားနားလည်ပါမယ်ဥမာထားပါမိသားစု၃ယောက်ရှိရဲ့အဖေရဲ့အမေရဲ့သမီးရဲ့ဆိုပြီးအဲ့မှာဟိုမိသားစု၃ယောက်ရှိရဲ့ပေါ့နော်အမေကကြောက်ခက်အေးနေတတ်တယ်အဖေကကြောက်စိုးရဲတဲ့မှာပါတယ်အဲ့ဒီဖေကသူ့အမေကိုဆက်ဆံတဲ့အခါမှာကြောက်လဲ respect မရှိဘူးအမေဆိုလို့ရှိရင်လည်းဟိုဘယ်လိုပြောမလဲလိုက်ထက်စီးနေဆက်ဆံတယ်ဟိုပြင်လို့ရှင်တာလုပ်တယ်ဖောက်ပြန်ခြင်းနဲ့ဖောက်ပြန်တယ်သူကအရန်ကွာအနိုင်ကျင့်ရအမေကကြောက်အရန်တီးခံရပေါ့သူတို့နှစ်ယောက်ဆက်ဆံပုံကိုကြည့်ပြီးတော့အဲ့ကလေးရဲ့အရှင်ဘတ်ထဲမှာပြောရလဲဆိုတော့အော်ယောက်ျားနဲ့မိန်းမဆက်ဆံပုံဆိုတာဒီလိုမျိုးပါလားဆိုပြီးတော့သူ့ရဲ့စိတ်ထဲမှာအမြင့်တွေရောယောက်ျားရာစိုးချင်တိုင်းစိုးတယ်လှုပ်ချင်တိုင်းလှုပ်တယ်မိန်းမရာတိခံရတယ်ဒါတဘောရပါပဲဆိုပြီးတော့သူ့ရဲ့စိတ်ထဲမှာအဲ့လိုမျိုးထင်သွားတယ်သူ့ရဲ့ဒီအဖေကိုပဲပြောရမဟုတ်သူ့ရဲ့ပတ်ဝန်းကျင်မှာဦးလေးတွေရှိမယ်အကိုတွေရှိမယ်ဟိုပတ်ဝန်းကျင်ကသူတွေရှိမယ်အဲ့လိုမျိုးသူအဲ့ပတ်ဝန်းကျင်ကသူတွေကသူ့ရဲ့ဟိုမိန်းမရေအဲ့လိုမျိုးမကောင်းတာဆက်ဆံလိုက်ပြီဆိုရှင်ကလေးစိတ်ထဲအမြင့်တွေရောဒါယောက်ျားရေကမိန်းမရေဆက်ဆံတဲ့နေဆိုပြီးတော့သူကအဲ့ဒီနေကိုအတီးယူသွားကြတယ်အဲ့ဒါကြောင့်သူတို့အသက်ကြီးပြင်းလာတဲ့အခါမှာလည်းသူတို့ကြီးစားရရလာတဲ့အိမ်အောင်ဘက်တွေရှာလာတဲ့အခါတွေကြတဲ့ဆိုလို့ရှိရင်အဲ့အိမ်အောင်ဘက်တွေကြီးစားရသူတို့ပုံမှာမကောင်းဆိုလို့ရှိရင်တော့မှသူတို့အဲ့ဒါကိုသူတို့ဟိုဘယ်လိုပြောရမလဲကောင်းမှုမဆက်ဆံဟိုလေးလေးစားစားမဆက်ဆံဟိုနှိမ့်ဆက်တယ်လို့သူတို့ကမမြင်ဘူးအဲ့တော့သူကပုံမှန်လို့ပဲသူတို့ကမြင်တာဘာလို့ဆိုတော့သူတို့ဖြတ်တန်းလာခဲ့ရတဲ့ကလေးဘွားတစ်ယောက်လုံးမှာယောက်ျားရဲ့အကုံလုံးကမိန်းမရောအဲ့လိုမျိုးပဲဆက်ဆံခဲ့တာဟုတ်အဲကြောင့်မို့သူတို့အခုချိန်မှာအဲ့ဒါကိုကြုံလာပြီဆိုလို့ရှိရင်လည်းသူတို့အဲ့လိုဆက်ဆံခံလိုက်ရပြီဆိုလို့ရှိရင်လည်းဒါပုံမှန်လို့ပဲထင်တာသူတို့အနိုင်ကျင့်ခံနေရတယ်သူတို့လေးလေးစားစားမဆက်ဆံလို့သူတို့မမြင်ကြဘူးပေါ့နော်သူရဲ့ opposite အနေနဲ့စဉ်းစားကြည့်လိုက်အဲဟိုအဲကလေးမရဲ့ဘွားတစ်ယောက်လုံးမှာသူ့အဖေကလည်းသူ့အမေကိုကောင်းကောင်းမွန်မွန်ဆက်ဆံတယ်သူ့ပတ်ဝန်းကျင်ကရှိရသေးတယ်အကောင်လုံးကလည်းမိန်းမဆိုလို့ရှိရင်လေးလေးစားစားနဲ့သိရမလားအရေးပေးပြီးဆက်ဆံတယ်ကောင်းမွန်ဆက်ဆံတယ်ဆိုလို့ရှိရင်အဲ့လိုမျိုးကြီးပြင်းလာတဲ့သူတယောက်ကြတော့နောက်ဆုံးမှာသူ့ဟိုအိမ်တော်ဘက်ဖြစ်ဖြစ်ရီးစားဘက်ဖြစ်ဖြစ်ရွေးချယ်လာပြီဆိုလို့ရှိရင်ငါအဖေကငါအမေကိုချစ်တဲ့ပုံစံမျိုးအဲ့လိုယောက်ျားမျိုးငါရအောင်ရှာမယ်ဆိုပြီးတော့သူကအဲ့လိုမျိုးဆုံးဖြတ်ကြအဲ့မှာသွားကွာတာအဲ့နှစ်ယောက်ကအဓိကအဲ့လိုမျိုးကွာတာ bad boy ကိုကြိုက်တတ်တယ်သူတို့ပေါ့မကောင်းတဲ့သူကိုကြိုက်တတ်တယ်ဆိုတာအဲ့လူတွေမှာ father figure ကကောင်းကောင်းမရှိခဲ့ဘူးသူတို့ကယောက်ျားကောင်းဆိုတာဘယ်လိုမျိုးလဲဆိုတာသူတို့
တိကျွန်ခဲ့မရခဲ့ရအောင်သူယောက်ျားဆိုတာမျိုးအမြဲတမ်းသူတို့အုပ်ထားမယ်တကူဆိုလို့ရှိရင်သူတို့ဖိနှိပ်ထားမယ်သူတို့လှုပ်ခွင့်မပေးဘူးကွာအရန်ကွာအဲ့လိုမျိုးဖြစ်တဲ့ယောက်ျားရဲ့ပုံမှာပဲသူကအမြဲတမ်းကြည်ပြီးတော့ယောက်ျားရဲ့မိမရဲ့ဒီလိုပဲဆက်ဆံတာပဲဒါပုံမှန်ပါပဲဆိုရသူထင်သွားတယ်တစ်ဖက်ကျတော့ဒီ father figure ပုံကောင်းကောင်းမြင်ခဲ့ရတဲ့အတွက်ကြောင့်ယောက်ျားကောင်းဆိုတာဒီလိုမျိုးပါလားမိမရဲ့သူကဘယ်လိုမျိုးဆက်ဆံလဲဥပမာလို့ဘာလို့လို့ပုံစံပေါ့ကွာမိမရဲ့ဆိုလို့ရှိရင်သူတို့အရန်ကွာဟိုတကယ်ကွာသိရမလားအရေးပေးပြီးဆက်ဆံတယ်လေးစားဆက်ဆံတယ်အဲ့မှာကြွားသွားတာသူရဲ့မျိုးရိုးပုံမှာမူတည်ပြီးတော့ကြွားသွားတယ်လို့သူကအဲ့လိုမျိုးပြောခဲ့တာပေါ့နော်ကျွန်တော်ပေးချင်တဲ့ message လေးကိုရောက်မယ်လို့ထင်တယ်ဘာလို့ဆိုတော့ဒီအချက်လေးကအရေးကြီးတယ်ဘာလို့ဆိုတော့ကျွန်တော်ဗီဒီယိုကြည့်တဲ့အထက်မှာ mainly ပရိသတ်ကနည်းနည်းများတယ်ငယ်တဲ့သူတွေလည်းများတယ်အဲ့ concept လေးကိုသိကြလို့သိစေချင်တဲ့အတွက်ကြောင့်နံပါတ်နှစ်အချက်ကကြတော့သူတို့အဲ့လိုမျိုး bad boy တွေကိုဘာလို့ယူလဲဆိုတော့အဲ့ bad boy တွေကသူတို့ယတပေါင်းဆောင်ပေးတဲ့အတွက်ကြောင့်သူတို့ယူတယ်အဘောပြောချင်တာလဲဆိုတော့ကျွန်တော်ကြည့်လိုက်ကျွန်တော်ရုပ်ရှင်ကားတွေဝတ္ထုတွေဖတ်တယ်ဆိုလို့ရှင်လည်းအခုလုံးဝရတပြင်းပြင်းပြပြပေးတဲ့ဟာမျိုးတွေကျွန်တော်အရန်ကြိုက်ကြဟုတ်တယ်မလားအရန်ငိုရတဲ့ကားတွေအရန်ဟိုစိတ်ထဲထိွားတဲ့ကားတွေဆိုလို့ရှင်ကျွန်တော်အရန်ကြိုက်တယ်အဲ့လိုပဲကျွန်တော်ရည်စားထားတဲ့ခါမှာအဲ့လို bad boy နေနဲ့တွဲဆိုလို့ရှင်သူတို့ကကိုယ်ခံစားချက်တွေပေါင်းစုံနေပေးကြဟုတ်တယ်မလားဟိုဟိုအမြဲတမ်းရန်ဖြစ်နေရတာလေဟိုတဝင်တူရတာလေဝမ်းနေရခံစားချက်တွေကကွာပေါင်းစုံပဲတက်လိုက်ကြလိုက်တက်လိုက်ကြလိုက်နေတဲ့သူ့ရဲ့အကြောင်းကကိုယ့်ခေါင်းထဲမှာကြီးပဲခန်းစားချက်ကလည်းပေါင်းစုံရရတလည်းပေါင်းစုံရဆော့ပြဿနာရလည်းတစ်ခုပြီးတစ်ခုဟုတ်တယ်မလားအဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်ကိုမပြင်းရအောင်အဲ့ relationship ပါခန်းစားချက်ပေါင်းစုံခန်းစားနေရဟုတ်တယ်မလားရည်စားတယောက်ရှိရလုံးဝသူရုပ်ရှင်ကပေါင်းစုံကြည့်နေရလို့ပဲအခါကျလို့ရှင်လှိုက်ခင်းလှိုက်ခင်းဖြစ်သွားတဲ့အခါကျလို့ရှင်ဟောဖြစ်လိုက်တယ်အဲ့လိုမျိုးကွာရတပေါင်းစုံသူတို့အများကြီးခန်းစားရအဲ့တော့သူတို့နောက်ဆုံးမှလုံးဝမခန်းစားနိုင်လို့အဲ့ relationship ကနေထွက်သွားပြီဆိုလို့ရှင်တော့မှနောက်တစ်ခေါက်ပြန်ထားရဆိုလို့ရှင်သူတို့ bad point တွေကိုပဲထပ်ပြီးရွေးမိကြတယ်ဘာလို့လဲဆိုတော့အဲ့လိုကောင်းကောင်းမွန်မွန်လူတယောက်နဲ့တွေ့ွားရဆိုလို့ရှင်အဲ့ကောင်းမွန်လူတယောက်ကသူတို့စိတ်နှောင့်ရှက်ဖြစ်အောင်လည်းမလုပ်စိတ်ချမ်းသာအောင်လည်းထားရဲဘာပြဿနာမှလည်းမရှိအောင်အဲ့ဒီ relation အေးချင်းချင်းလေးကွာတူတူတသားလေးသွားနေအတင်မှာဒါပေမဲ့အဲ့လိုမျိုး bad boy နေနဲ့အသာကျခဲ့တဲ့သူတွေအတွက်ကြောင့်အဲ့လိုလူကောင်းနေနဲ့တွေ့ပြီဆိုလို့ရှိရင်သူတို့နေနဲ့စိတ်ထဲမှာတခုခုလူနေလို့ခံစားရတယ်ဘာလို့လဲဆိုတော့သူတို့ relationship ဂျာထဲမှာလှိုင်းနေမရှိဘူးလေသူကအရင်လှိုင်းနေထန်ခဲ့တာဟုတ်တယ်မလားအဲ့ relationship မှာလှိုင်းနေမရှိတော့သူမနေတတ်ဘူးဖြစ်တာအဲကြောင့်မို့သူတို့နောက်တစ်ခါထပ်ပြီးရွေးမယ်ဆိုလို့ရှိရင်လည်းအဲ့လို bad boy ဟာမျိုးလေးကိုသူကထပ်ပြီးတော့ရွေးတတ်ကြတယ်ဆိုပြီးဒီ therapist ကပြောခဲ့တာပေါ့ Okay so now တစ်ချက်ကြတော့ဒီ size ဆရာပါလဲပြောဆိုတော့အဲ့လိုမျိုး main glee bad boy ကိုရွေးချယ်ကြတယ်ဆိုတော့ challenge တစ်ခုအနေနဲ့မြင်တဲ့အတွက်ကြောင့်သူတို့ကရွေးချယ်ကြတယ်သူကဘယ်လိုမျိုးဥပမာပေးတာလဲဆိုတော့အခန်းတစ်ခန်းထဲမှာယောက်ျား၄ယောက်နဲ့ main glee တယောက်ရှိတယ်အဲ့ယောက်ျား၃ယောက်ကအဲ့ main glee ကိုသူတို့ချစ်ခွင့်ပန်ဒူးဝေးပိုင်ထောက်ပြီးတော့ဖြစ်ပေမဲ့အဲ့တယောက်ကကြောင့် down လေးမှာထိုင်နေပေါ့နော်အဲ့ main မောက်သူကစိတ်ဝင်စားတဲ့ပုံမပြအောင်မပြတဲ့အခါမှာသူအဲ့ main မကသူ့ကိုဒူးထောက်ပြီးတော့လာပြီးတော့ချစ်ခွင့်ပန်နဲ့၃ယောက်အချက်ကိုသူကတတိဟိုမလိုချင်ပဲနဲ့အဲ့တောင်းပါထိုင်နေတဲ့သူ့ကိုဂိမဆိုင်တဲ့ပုံလုတ်ပြရတဲ့သူရဲ့ဟာကိုသူကလိုချင်တယ်ဘာလို့ဆိုတော့သူ့ဆရာအထန်ရှင်ကိုကိုကလိုချင်တာ哦သူနဲ့တွေ့ရဆိုလို့ရှိရင်ယောက်ျားတော်တော်များများသူ့ဆရာအချက်ကိုလိုချင်တာများပါပဲသူ့ဆရာအချက်ကိုမလိုချင်တဲ့ယောက်ျားကိုတွေ့တော့သူကစိတ်ထဲမှာအထူးဆန်းဖြစ်သွားတယ်သူ့ရဲ့အချက်ကိုမှလိုချင်တယ်အခုသူ့ရှေ့မှာလာပြီးတော့ဒူးထောင်းနေတဲ့သူ့ယောက်ကိုသူကမလိုချင်တော့သူကအဲ့ဒါကို challenge တစ်ခုအနေနဲ့မြင်လိုက်တာပေါ့ကွာသိရမလားဒီခါလေးမှာ bad boy ကိုကြိုက်တာမကြိုက်တာခဏထားလိုက်အဲ့ bad boy ကသူကအရန်ရကျင်တာသူ့ကိုအရန်ပြောင်းလဲကျင်တာတစ်ချိန်မှာသူငေါ့ပြန်ချစ်ကိုချစ်လာရမယ်ငါသူ့ကိုပြောင်းလဲပြမယ်ဆိုတော့ဟာသူက challenge အနေနဲ့မြင်တတ်တဲ့အတွက်ကြောင့်လဲသူက bad boy တွေကိုတခါကြလို့ရှိရင်ရွေးချယ်တတ်ကြရပေါ့အဲ့ bad boy တွေနဲ့သူတို့လိုက်ပြီးတော့အပြိုင်ဆိုးတယ်ဟိုသူဟိုရှင်းပြရရင်သူ့ကိုချစ်တာမချစ်တာနောက်ပိုင်းသိပြီးတော့မသက်ဆိုင်တော့သူ့ကိုရားချင်တာပဲသိရသူကိုရှင်းမှာဒူးထောက်လာအောင်ဟိုကိုလိုချင်တဲ့ပုံစံတိုင်းရအောင်မင်းကလေးကအရင်အဲ့လိုမျိုးဆွဲသွင်းနေရှိပေါ့ဆိုတော့သူကအဲ့ဒါကိုပြိုင်ပွဲတစ်ခုအနေနဲ့မြင်လိုက်တာသူ့ကိုငါပိုင်ရမယ်သူ့ကိုငါနိုင်အောင်နိုင်ရမယ်ဆိုတဲ့ဟာမျိုးနဲ့မြင်တဲ့အတွက်ကြောင့်သူတို့ bad boy တွေကိုသူတို့ရွေးချယ်တတ်ကြရပေါ့နော်so dc ကိုဒီ lead therapist ပြောခဲ့တာじゃ bad boy နေ bad boy နေကိုဘာလို့ comment လေးရွေးချယ်လဲဆိုတော့သူတို့တွေကသူတို့နဲ့တွေ့ပျော်ဖို့ကောင်းတယ်လေပျော်ဖို့ကောင်းတယ်ဆိုတာသူကအရန်ခံမှန်းခတ်တယ်အဲ့လိုမျိုးဆိုးရဲသူတွေဆိုတော့သူတို့တချင်ချင်းမှာသူတို့ပြောလိုက်လို့တခုခုကြုံလိုက်လို့ဘာထားလောက်လိုက်မလဲဘလို့ပောက်ကွဲသွားမလဲဟိုဘလို့ reaction ပေးမလဲဆိုတော့ခံမှန်းလို့မရအောင်သူတို့နဲ့တွေ့တာကြောက်ဖို့ကောင်းတယ်ဘယ်ချိန်မှာသိရမလဲဘာဖြစ်မလဲဆိုတော့ thriller ကားကြည့်နေရသလိုပဲပုံကြည့်ရင်လည်းတိတ်ပြီးတော့ဂိမ်းမဆိုင်ဘူးလို့ဆရာရှိရဟိုလှုပ်လိုက်တာပဲပြောဆရာရှိရပျော်ပလိုက်တာပဲသိမှာသူနဲ့တွေ့ရဆိုလို့ရှိရင်လွတ်လဲလွတ်လပ်တယ်လို့ခံစားရတယ်ပြီးလို့ရှိရင် तू ကလည်းဆိုးနေတဲ့အတွက်ကြောင့်ကိုကိုကလည်းအေးစေး तू ဆိုးသူမျိုးလိုက်ပြီးတော့ဆိုးလို့ရတယ်ကိုယ့်ပတ္တနာကကောင်းနေရဆိုလို့ရှိရင်မှာကိုကဆိုးနေရဆိုလို့ရှိရင်မှာ तू အားနာနေရောမယ်ဟုတ်တယ်မလားကိုယ့်ပတ္တနာဆိုးနေရဆိုလို့ရှိရင်ကိုကိုကလည်းနေခြင်းသူလိုနေပြောခြင်းသူလိုပြောနေပေါင်းလောင်းကျော်အဲ့လိုဒီဇိုင်းမျိုးလုပ်လို့ရရပေါ့ကွာအဲ့ကြောင့်သူတို့လုံးဝအဲ့သူတို့စီမှာသူတို့အရန်
နေလုံးထိုင်လို့လွတ်လပ်တယ်ပေါ့ပြောချင်ပြောဆိုချင်ဆိုတာအရန်ဟွာဖြစ်တယ်လေလွတ်လပ်တယ်လေဟုတ်တယ်မအကြောင်းမလို့အတွက်လည်းသူတို့ bad point တွေကိုရွေးချယ်ရဆိုပြီးသူတို့အဲ့လိုမျိုးပြောရပေါ့နော် okay so ဒါကတော့ကျွန်တော်ဖတ်ထားတဲ့အချက်လေး၄ချက်ပေါ့နော်အဲ့ဒီအချက်၄ချက်ထဲမှာထပ်ပြီးဖြည့်ချင်တယ်ဆိုလို့ရှိရင်လည်းကိုမမထပ်ပြီးဖြည့်သွားမယ်ကျွန်တော် bad point ကိုကြိုက်တတ်တဲ့သူလား nice guy ကိုကြိုက်တတ်တဲ့သူလားကိုမမန်ဟွာ bad point ကိုကြိုက်တယ်ဆိုလို့ရှိရင်လည်းဘယ်လိုချက်မျိုးလေးအကြောင်း bad point ကိုကြိုက်လဲကျွန်တော်သိချင်ပေါ့ဆိုတော့ကျွန်တော်တကယ်မှ nice guy ဆိုတော့ကိုလည်းစော်ကြည့်ချင်တာပေါ့သိရမလားသူစီအချက်လက်ဟိုအတူယူရမယ့်အချက်လက်လေးရှိရဆိုလို့ရှိရင်ပြောပြပေးခဲ့ okay soဒီဗီဒီယိုလေးတော့ပါဗီဒီယိုလေးကြိုက်လို့ဆိုလို့ရှင် hit the like subscribe and I'll see you guys next time peace out